เออကျွန်တော်တို့အကြောင်းပြောရရင်တော့ကျွန်တော်တို့ကဟိုငွေကနိုင်ငံသားမှာလည်းနေများတယ်ပေါ့နော်ကျွန်တော်နောက်ဆုံးကအပြီးပြန်လာတော့မယ်လို့စိတ်ကူးတဲ့အချိန်မှာဒါမိဘနဲ့နေတဲ့နေရာမှာအိမ်ဝယ်ဖို့လိုက်ရှာကြတယ်ဗျအဲတိုက်ခန်းကြည့်တယ်ပေါ့နော်ကိုနိုင်တဲ့ငွေနဲ့အစီအမံတိုက်ခန်းပေါ့အဲ့ဒါနဲ့ကျွန်တော်မျိုးသမီးကလည်းဒါလေးကိုသဘောကျတယ်ဒါပေမဲ့အိမ်ရဲ့ဈေးနှုန်းကြည့်တဲ့တော့ကျတော့ကျွန်တော်တို့မှန်းထားတဲ့ဈေးနဲ့ကိုထပ်ပြင်စီရမယ့်ဈေးနဲ့ပေါ့နော်အဲ့ဒါနဲ့အိမ်ရဲ့ဈေးနဲ့ဟာနေတယ်ပေါ့အဲ့ဒါနဲ့အဲ့ဒါရိုးမားနဲ့အဟုံးလုံးချိတ်ကြည့်တာပေါ့ကျွန်တော်တို့ဒီအိမ်ကိုဝယ်လို့ရမလားပေါ့နော်ကျွန်တော်နေနေတော့ဒီအိမ်ဝယ်လိုက်တဲ့အချိန်မှာတော်တော်လေးအဆင်ပြေပါတယ်ပထမဆုံးတော့ခုနပြောလို့မြန်ဆန်တာပေါ့နော်အဲဒီ processing နဲ့မြန်တယ်ပေါ့အဲတလားနှစ်လားလောက်ကြာမယ်လို့ပြောတယ်ဒါပေမဲ့တကယ်တမ်းအပူရအချိန်မှာတော့ကျွန်တော်ထင်တယ်တလားတော့မပြည့်ပါဘူး20ကျော်လောက်မှာတို့ရပြီဆိုတော့အကြောင်းကျွန်တော်တို့လမ်းပြောပြီးတယ်